တရားရဂိုင်းနှုန်းငတ်တိုက်စစ်စစ်ကိုရှာဖွေတွေ့ရှိလိုက်ပါပြီ။သင်္ခန္ဓာကိုယ်နှင့်အသားရည်ကိုအတိတ်တဖန်နှုတ်ပြကျမ်းမာစေကထာဝရကျမ်းမာနှုတ်ပြနေစေဖို့ Rest ငတ်တိုက်လူငယ်ပရိသတ်တွေအခိုင်အမာရှိနေတဲ့အဆိုတော်မစ္စန်ဒီဟာဖွင့်လင်းရာသီမှာနေရှိုးတွေစုနေတဲ့အပြင်သူမရဲ့တက်ပြမြောက်အယ်ဘမ်ဖြစ်တဲ့အသေးလေးအယ်ဘမ်ကို music video ရိုက်ကူးဖို့ရှိနေပါတယ်လာရရစာပြီးတော့ဒီအသေးလေးတတိယခုထက်ကအသေးလေးကို DVD တော့ DM music video စာပြီးလိုက်တော့မှာပေါ့နော်ဟုတ်လိုက်တော့မယ်ဆိုတော့အာဟိုရိုက်ပြီးသွားရင်တော့အဲ့လိုတစ်ပုတ်နှစ်ပုတ်ကိုတော့ online မှာပြိဿနဲ့ဆက်ဆက်မပြောင်း online မှာတင်ဖို့တော့စဉ်းစားထားတယ်။ဘာကြောင့်လဲဆိုတော့အခွေတခွေကြီးဖြစ်လာဖို့တော့စောင့်ရင်ဟိုကြာနေမှာဆိုတော့နောက်တစ်ခုကတော့ဟိုအခွေလည်းအခုခေတ်ကအခွေထွက်တာထက်စာရင် online ပို့ပြီးတော့ထိရောက်တယ်။နောက်ပြီးသွားရင်အခွေတခွေလုံးအခွေတခွေလုံးအခွေရကလည်းမူရင်းခွေဝဲနှောင်းကအရင်နေဝါအရင်ခေတ်နဲ့ရှင်အခုခေတ်က online မှာပဲကြည့်ကြရခဲ့ဆိုတော့အခုရလုံဝင်ကောင်းလားမလုံဝင်ကောင်းလားဒါမှမဟုတ် online ရပဲလူပဲတပုတ်စီတပုတ်စီတပုတ်စီ၄၅၆ပုတ်ခုနှစ်ပုတ်အဲ့လောက်ကိုဖြန့်ရင်ကောင်းမှာမဆိုင်စဉ်းစားနေနေပါပဲဒါမှမဟုတ်လေရှဲလို့ရပါမှာပါမဆိုင်အခွေကိုလည်း DVD အခွေရောထွက်နိုင်အောင်တော့အကောင်းဆုံးတော့စူးစားအောင်စူးစားစီနေရှိုးရီစုံနေတဲ့အပြင်မဂဇင်းတွေအတွက်ဓာတ်ပုံရိုက်ကူးရေးလုပ်နေပြီးဒီစမမှာပြည့်သက်တွေပျော်ရွှင်ပါစေလို့ဆုတောင်းပေးခဲ့ပါတယ်ဒီဇင်ဘာကတော့ဒါ holiday အရင်များပါတယ်။နောက်ပြီးခရီးသွားရသေးလည်းဖြစ်တယ်။ဟိုလူတိုင်းချစ်တဲ့လားလို့မဆိုင်ထင်ပါရဲ့။ဟုတ်မဆိုင်လို့ရန်ကုန်ကလူဆိုပို့ချစ်တယ်။ဘာကြောင့်လဲဆိုတော့ဟိုနည်းနည်းလေးအေးလာပြီ။ခုမှအေးတဲ့တန်ကိုဒီနေ့တရက်နှစ်ရက်လောက်ပဲရှိသေးတယ်။အစပြီးခန်းစားရတာပေါ့နော်။အဲ့တော့ဒါတီးသူတွေကလည်းကောင်းတယ်၊ပွင့်ရသေးလည်းဖြစ်တယ်။ဆိုတော့ဒီဇင်ဘာလားပရိသတ်တွေအစရပျော်ပြီးသားလားဖြစ်မှာပါ။အဲ့တော့ဟိုဒီ Christmas ရော New Year ရောမှာပို့ပြီးပျော်နိုင်ပါစေလို့စတောင်းပေးပါရှင့်။